ထောက်ရှိဖွဲ့စည်းပုံအခြေခံဥပဒေဟာအပြောင်းအလဲတစ်ခုအတွက်မှန်ခဲ့ပေမဲ့ရှေ့ဆက်သွားရမယ်ဆိုရင်တော့ပြန်လည်တုံးတက်ရမယ်လို့သူရအုပ်ရှိမန်ကပြောဆိုလိုက်ပါတယ်ခွန်ဘတ်တာသတင်းပေးပို့ထားပါတယ်ခင်ဗျာမန္တလေးမြို့တိုင်းဒေသကြီးအစိုးရအဖွဲ့ချုပ်မှာပြည်ထောင်စုတော်နာယကတူရအုပ်ရှိမန်နဲ့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့တာဝန်ရှိသူတွေဟာနိုဝင်ဘာလ9ရက်နေ့ကတွေ
ဒီအခြေအနေကိုပြန်ဆိုလိုတော့နိုင်ငံကတူရာဥွှေမန်းကဆွေးနွေးပွဲမှာထည့်သွင်းပြောဆိုခဲ့ပါတယ်။ ဒီမကေတူးမြောင်းရေးရရှေ့ပေါင်းနေဆိုရှင်ဘယ်လိုကြည့်တာဖြစ်ပေါ့။ဒီမကေတူးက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 ဒ
Your Siberian man, I look your video. Siberian from now. Okay, your name. Jewish in down with Marty, look your video. A Jewish in you, and the point now. Some man. Your Uzi, Tire, Carter, Pope, Pokina, what I did. I did not get it. Who is that handy? And who is that with a light as I am and who is that? Why not? မြန်မာနိုင်ငံဟာဆက်မှုနိုင်ငံဖြစ်ရမယ်ဆိုတဲ့သံပေါ်မျိုးကိုအလန့်ချေအလဲလာပြီးကြွေးကြော်မနေပဲလက်တွေ့ကြကြတောင်းတလဲတမားတွေအကျိုးစီးပွားဖွံ့ဖြိုးတိုးတက်ရေးအတွက်ဥပဒေနဲ့အညီအကောင့်ထက်ပေါ်ဆောင်ရွက်ဖို့လိုကြောင်းလဲပြောပါတယ်ကျွန်တော်ခွန်ပါတာပါ